တဲ့င်းချမလူကြီးမိဘတွေကိုအကောင်းဆုံးစွာနဲ့ပဲကတော့ခြင်းနဲ့ကိုအကျိုက်ဆုံးမခွာလာကော်ဖီကျမတော့အကောင်းဆုံးကော်ဖီစိတ်တစ်စိတ်ချင်းစီရထုတ်ထားတဲ့ထူးခြားရတာမခွာလာကော်ဖီလေးနဲ့ဒီတဲ့င်းချမကတော့ဖို့ရွေးချယ်လိုက်ပြီလေအမတ်တစ်ကိုစတင်ဖွင့်လိုက်ကြကျေညာအပ်ပါတယ်ရှင်စင်ကာပူတွေအခက်ခဲတဲ့ကြားကနေမြန်မာနိုင်ငံ2020ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကိုဒီကနေ့နိုဝင်ဘာလ10ရက်နေ့မှာစတင်ကျင်းပနေပါပြီ။ရွေးကောက်ပွဲမတိုင်ခင်မှာဖြစ်ပေါ်ခဲ့တဲ့နိုင်ငံအရေးတင်းမာမှုတွေကြောင့်ဒီနေ့ရွေးကောက်ပွဲဟာနိုင်ငံပါတီတွေအကြမ်းပြန်ဆိုင်မှုပုံမှုပြင်းထန်ခဲ့ပါတယ်။ဒီမြင်ကွင်းဟာရန်ကုန်မြောက်ပိုင်းခရိုင်နှဲကုမြို့နယ်အတွင်းကမဲယုံတုံရှိမှာပါ။မဲပေးမဲ့ပြည်သူတွေဟာမဲယုံမဖွင့်ခင်မနက်9နာရီဝန်းကျင်လောက်ကတည်းကမဲပေးဖို့တန်းစီစောင့်နေခဲ့တာလည်းဖြစ်ပါတယ်။ကိုယ်နိုင်ငံအနာဂတ်ကောင်းမှုအတွက်အဲ့တော့မဲဆိုတော့ပေးရမှာပဲလေကိုယ့်နိုင်ငံကိုယ့်ရဲ့ရကိုမျိုးကောင်းညိုပြုမဲ့เนาะအစိုးရမျိုးလိုချင်ပါတယ်ကိုဗစ် -19 ရောဂါကူးစက်မှုတွေရှိနေပေမဲ့ကို့အနာဂတ်မျိုးဆက်အတွက်ရောဂါကူးစက်မှာကိုမကြောက်ပဲမဲလာပေးရတာဖြစ်တယ်လို့တဲကူမျိုးနဲ့ရောမရောဂါကပြည်သူတို့ကဆိုပါတယ်အမတော့ဒီအမတို့အတွက်တော့မဟုတ်ဘူးအမသားလေးတွေအတွက်အမသားလေးတွေရှိတယ်သားလေးတွေအတွက်ကိုမကဘလို့ပဲရင်ဆိုင်ရရင်ဆိုင်ရဆိုတော့မကြောက်ဘူးမကြောက်ဘူးကြောက်ပါနဲ့လာတော့အတိုင်းအတိုင်းဒါပြတော့တညာတော့လည်းအဲ့လိုပဲမရအောင်အရန်ကိုလည်းပြောရတယ်နိုင်ငံအတွက်လည်းအရန်အောင်ပလုကောင်းတယ်တောင်းဝန်ကြီးတယ်ပေါ့လက်ကမျိုးနဲ့အတွင်းမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီနဲ့ပြည်ခိုင်မျိုးပါတီတို့ကအထက်ကရှင်းပြနေတာလည်းဖြစ်ပါတယ်တရှိရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်ဦးဖြိုးမင်းသိန်းဟာပြီးခဲ့တဲ့ရွေးကောက်ပွဲတုန်းကလှဲကူးမြို့နယ်ကနေဝင်းရောက်ရှင်ပြိုင်ပြီးအနိုင်ရရှိခဲ့တာလည်းဖြစ်ပါတယ်။လှဲကူးမြို့နယ်အတွင်းမှာဆန္ဒမဲ့ပြည်ပဝင်ရှိသူပေါင်း 232,400 ကျော်ရှိပြီးမဲယုံပေါင်း 130 ရှိနေပါတယ်ခင်ဗျာ။